စကိုင်းတိုင်းမုံရွာခရိုင်ဘုဒ္ဓလင်မြို့နယ်ယူလျာစစ်ကြောင်းဘုဒ္ဓလင်မိုဘိုင်းတီး BND တပ်ဖွဲ့ဝင်တွေကတရိတ်ခါအတွက်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေလုပ်ကိုင်နေကြပါတယ်။တရိတ်ခါအဆင်ပြေဖို့အတွက်ဒေသခံမြေပိုင်ရှင်လေသမားတအူးကအခမဲ့၅ရံပေးထားတဲ့မြေနေရာမှာစိုက်ပျိုးခဲ့ကြတာပါ။အဲ့ဒီမြေနေရာမှာအေယာမင်းမျိုးစဘာကိုစက်တင်ဘာလဒုတိယပတ်အတွင်းစတင်စိုက်ပျိုးခဲ့ရာစက်တင်ဘာလ၁၈ရက်နေ့မှာစိုက်ပျိုးပြီးစီးခဲ့တယ်လို့ BND တပ်ဖွဲ့ရဲ့ဗန္ဒာရေးတာဝန်ခံဆရာဇော်ကပြောပါတယ်။စိုက်ပျိုးမြေအေက၅အေကမှာစဘာ၃အေကမြေပဲတအေကပဲစင်ကုန်ငရုတ်ခရံကစွန်ချင်းမောင်စတဲ့တီးနံတွေတေကခန့်ဆက်ပြူထားပြီးဝက်ရှိကောင်လည်းမွေးမြူထားကြတယ်လို့ဆိုပါတယ်။ဟုတ်ကဲ့စပါတော့အခုကျွန်တော်တို့ကတော့အေယာမင်းစိုက်ပါတယ်။မိုးစပါအနေနဲ့ပေါ့။ဟိုနှွေတုံးကတော့ကျွန်တော်တို့တက်နုဖြစ်တဲ့အတွက်ဒီစပါအကျန်းကိုပဲစိုက်ခဲ့ပါတယ်။အခုကမိုးစပါပေါ့ဗျ။နှွေစပါတုံးကလည်းစိုက်ခဲ့ပါသေးတယ်။နှွေစပါတုံးကတော့ကျွန်တော်တို့စာချောက်ရတဲ့ဒုက္ခတွေဟိုနှွေစပါအသိမစိုက်ကြတော့အဲ့ဒုက္ခတွေရှိတာဖြစ်တဲ့အတွက်တော့ကျွန်တော်တို့အများကြီးမစိုက်ပါဘူး။အခုလောက်ကြီးအဲ့တုန်းကတော့ဟိုစပါတင်80လောက်တော့ရပါတယ်။ဟုတ်အရင်ပြင်ကျွန်တော်တို့မြေပဲစိုက်ထားပါသေးတယ်အခုမြေပဲပေါ်သွားတော့မယ်ပေါ့လေနောက်ခရမ်းနိုင်တဲ့လောက်လေးရေငရုတ်နိုင်တဲ့လောက်လေးရေနောက်တစ်ခုမွေးမြူရေးအနေနဲ့ဒါဝက်လေးလဲမွေးထားပါသေးရဲ့ဗျရေခါအတွက်ဒီနဲ့မျိုးစုံစိုက်ပြိုးရမှာတပ်ဖွဲ့ဝင်ရဲဘော်ရဲမေတွေနဲ့အတူဒေသခံပြည်သူတွေကလည်းစပားပြိုးထောင်တာမြေထုံရက်တာပြိုးနှုတ်တာစိုက်ပြိုးတာတွေကိုကူညီပံ့ပိုးပေးကြပါတယ်အခုကျွန်တော်တို့ကဒီတပ်ဖွဲ့ရေခါအတွက်ဒါအားထားစိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့တပ်ဖွဲ့ကနောက်တန်းရှိတဲ့ရဲဘော်တွေဒီနဲ့ရဲနောက်တစ်ခုကပြည်သူတွေအခမဲ့ကူညီထားတဲ့အင်အားနဲ့ဒါကျွန်တော်တို့ဒါစပားစိုက်ပျိုးပါလေဗျဟုတ်ကဲ့ကျွန်တော်တို့ဟိုကအများသောအားဖြင့်တော့ပြည်သူကကူညီရဖြစ်တဲ့အတွက်ကျွန်တော်တို့ဒါစိုက်တာတို့နောက်လဲထုံရှင်းရဆကျွန်တော်တို့အခမဲ့ပြည်သူကပဲဝိုင်းဝန်းကူညီပေးပါတယ်ဟိုနောက်ကျွန်တော်တို့နောက်ပိုင်းတော့ဒီလဲကိုစောင့်ရှောက်ရေးရတော့ဒါနောက်တန်းကြတဲ့ရဲဘော်တွေသူတို့ဒါအလှဲ့ကြပေါ့ဝိုင်းဝန်းပြီးတော့ဒါကျွန်တော်တို့ပူပေါင်းဆောင်ရွက်ပြီးတော့လုပ်ကြပါလေဗျဟိုဟိုမြေငါးကလည်းကျွန်တော်တို့မကုန်ပါဘူးအခုလိုဟိုထုံရက်ခါတွေအခုကောက်လိုက်ခါတွေလည်းပဲဒါပြည်သူအားပဲခမဲ့ကုန်ပြီပါလေအခုဒါကျွန်တော်တို့ခမန်းကတော့ဒါပြိုးစပားပြိုးစပားဝယ်ပြီးတော့ကျွန်တော်တို့ဒါကိုယ့်အနေကိုပြိုးထောင်ပြီးတော့အခုဒါကျွန်တော်တို့ဒါစဆိုင်ပါလေဗျBMD ဘုဒ္ဓလင်မြို့နယ်ရွေလျားစစ်ကြောင်းရဲ့စိုက်ပျိုးရေးမွေးမြူရေးအလုပ်တွေကိုနောက်တန်းမှကျန်ရှိရဲ့ရဲဘော်တွေကအလဲကျပြုစုဆောင်ရှောက်လုပ်ကိုင်နေကြတာပါပြီးခဲ့တဲ့နှစ်မိုးစဘာစိုက်ပျိုးချိန်မှာလည်းစဘာစိုက်ပျိုးခဲ့ရာတင်း80ကျော်ထွက်ရှိခဲ့ပြီးရိတ်ခါအတွဲထောက်ကူဖြစ်စေတဲ့အတွက်အခုလိုစိုက်ပျိုးမွေးမြူရေးအလုပ်တွေကိုတိုးချဲ့လုပ်ကိုင်ခဲ့တာလို့ BMD တပ်ဖွဲ့ရဲ့ဗန္ဒာရေးတာဝန်ခံဆရာဇော်ကပြောပြပါတယ်you